ဒီနေ့မနေ့ခင်လေးရဲ့ကောင်းစီလေးကတော့ပျောက်တော့တင်ကအမောင်တို့ထဲမှာလမ်းပြောင်းနေသလိုခံစားနေရပါသလားအမားတစ်ခုခုလုံးမိလို့ဒါမှမဟုတ်အချင်းတွေကြောင့်ကိုတန်မိုးမရှိဘူးလို့ထင်နေမိသလားလူတွေကတင့်ကိုမျက်ွယ်ပြူထားပေမဲ့ဘုရားသခင်ကတော့တင့်ကိုအသေးတန်ရှာဖွေနေပါတယ်ယေရှုခရစ်တော်ပြောပြခဲ့တဲ့အမျိုးသမီးတစ်ယောက်ရဲ့ပျောက်တော့တင်ကားပြဥပမာကဘာကိုဆိုလိုတာလဲအမျိုးသမီးတစ်ယောက်မှာတင်ကားပြ10ပြားရှိပါတယ်ဒါပေမဲ့တပြားပျောက်သွားတဲ့အခါသူဘာလုပ်ခဲ့တယ်လဲတပြားတည်းပဲဟာဆိုပြီးပြစ်ထားခဲ့သလားမဟုတ်ပါဘူးသူဟာစီမင်းထူပြီးအင်ကိုတမျက်စိလဲပြီးအဲ့ဒီတင်ကားပြားလေးကိုပြန်တွေးတဲ့အထိအသေးအတန်ရှာဖွေခဲ့ပါတယ်အဲ့ဒီတင်ကားပြားကပျောက်နေတော့မှဖုံတွေအမောင်တို့တွေကြားမှာရှိနေပေမဲ့သူ့ရဲ့တန်ဖိုးကတော့လုံးဝပျောက်ပြတ်မသွားပါဘူးပိုင်ရှင်ဖြစ်သူကသူ့ကိုပြန်တွေးတဲ့အခါအိမ်နီးချင်းတွေကိုခေါ်ပြီးအယံပျော်ခဲ့ပါတယ်။တမန်ကျမ်းစာထဲမှာအခုလိုဖော်ပြထားခဲ့ပါတယ်။ရှင်လူကအခန်းကြီး15အပိုက်ငယ်30ထိုနည်းသူငါဆိုသည်ကဖျားသခင်ကြီးကောင်းကင်တမန်တို့သည်နောင်တရသောလူဆိုးတယောက်၌ဝမ်းမြောက်ခြင်းရှိကြသည်ဟုမိန့်တော်မူ၏။အဲ့ဒီပျောက်နေတဲ့တင်းကားများဟာကျွန်တော်တို့ပါပဲ။သင်ဟာအဖြစ်တွေအားနည်းချက်တွေဆိုတဲ့ဖုံမုတ်တွေကြားမှာပိတ်မိပြီးဖျားသခင်နဲ့ဝေးကွာနေပါစေ။ဖျားသခင်ရဲ့မျက်စိထဲမှာတော့သင်ဟာအလွန်တန်မိုးရှိတဲ့သူဖြစ်နေစေပါကိုတော်ကသင်ကိုမျက်ကွယ်မပြုပါဘူးသင်ကိုပြန်တွေးဖို့အတွက်သားတော်ယေရှုခရစ်တော်ကိုဆေလိုပြီးသင်ကိုရှာဖွေခဲ့ပါတယ်ဒီနေ့သင်ဟာဖျားသခင်ရဲ့လက်တော်တွေကိုပြန်ရောက်လာရင်ကောင်းကင်တနိုင်ငံလုံးကပျော်ရွှင်ကြပါလိမ့်မယ်သင်ကိုသင်အထင်မသေးပါနဲ့သင်ဟာဖျားသခင်အလိုရှိတဲ့တန်မိုးရှိတဲ့လူတစ်ယောက်ပါကြားနာသူရောက်တိုင်းမှာဖျားသခင်ကောင်းကြီးပေးပါစေအာမင်